ကျွန်တော်ဒီနေ့အတွက်ကျွန်တော်ကိုယ်တိုင်ရေးထားတဲ့သရော်စာလေးတစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့မမေ့ချောင်ပါနဲ့ဦးဗျာ။အာနာလို့ခါပါရတယ်။လူကစိတ်ကမကြည်မလင်းစာရေးမရကြပြားရေးမရဖြစ်နေတော့မှာပဲ။မစိန်ကြာကနေဖုံဝင်လာပါလိမ့်ရော။ကြည့်လိုက်တော့ပြည်ရင်းထဲကကို့ပေါ်တာကြီးဖြိုးဘိုးဝေးတိုင်းရေးပြည်ရေးမကောင်းရတဲ့ထဲအမေကျော်တွေးတော်လွမ်းနေတဲ့ဟိုဘုံဘုံကြီးအကြောင်းရေးပါအောင်ဗျာတဲ့အမေခမားနဲ့ရိုသေးရန်ကိုဖုံဖုံကြီးဆိုပဲလို့စကားထောင်ပြီးတော့ထွီဘာသာရေးအသုံးချပြီးမသိနားမလဲပြည်သူတွေစီကအလူငွေတွေကိုဘုံပြီးလူသက်အားပေးနေတဲ့ဘုံဘုံကြီးကိုပြောတာဗျခမားနဲ့ပြောတဲ့ရန်ကိုဗျာဆိုတော့မရတော့ဘူးဘရိုကြီးကျွန်တော်တို့ပြည်သူတွေအာဏာလို့ခါပါတာတွေတိတ်များနေပြီဒီတော့ဗျာအဲ့ဒါလေးကိုနမ်းမွေဆန်ရေးချိုးသလိုရှင်ကနေဘွင်ကနေဖြစ်အောင်ရေးသားမှာဗျာဆိုပဲအဲ့ဒါနဲ့ပဲကျွန်တော်ကအမလေးဗျာဘယ်ကနမ်းမွေဆန်ရေးချိုးတာကပါရတဲ့တုံးခမည်းပြောမှကြောက်မှပုံပြင်လေးတစ်ပုဒ်သွားတရိယာမိတကိုပြောမိတော့ဝကို့လူကလှုပ်ဆန်းမအောင်ဗျာခမည်းပုံပြင်လေးဆိုရေးတော့အလိုလေးဘူဝေးမှာစူတေးလို့သက်တန်တော့မှတ်ထားတာလေးတွေတဖန်ပြန်ပြောရလေသည်တမို့တခါသားပေါ့ဗျာရွာတရွာမှာ original ဘောခွင်းလေးတယောက်ရှိတဲ့သူ့နာမည်ကမောင်မွေးဆိုပါစို့မိမာတွေခင်ဗျာမွေးထားသမျှတမီမင်္ဂလေးတွေချီဆိုတော့နောက်ဆုံးပိတ်သွေးမဆုံးခင်လေးတားယောက်ချားလေးအရန်လိုချင်နေတဲ့အချိန်ဟောမွေးလာတော့လေမင်္ဂလေးပဲဆိုတော့ယသိစိတ်ဖြေအတင်းတွေကိုယောက်ျားလေးပုံသွင်းတော့တာကိုသူခမရလဲဟိုလူကတာဒီလူကတာနဲ့တတာတာတဲ့ဇွတ်ကြပြီးပင်ကိုတဘာဝအိထီယာကိုမေ့နေတော့တာပေါ့ဒီလိုနဲ့ဆဲကျော်တက်လေးဖြစ်ပြီးတိရွယ်လေးလှောက်တာရေကျင်လာတဲ့အချိန်လေးရောက်ရောအဲ့ဒီတော့ဇီဝသွေးလီကာမဖောက်ပြန်တော့အောက်လန့်ခြင်းလာရောအဲ့လီအင်ယာထူထောင်မှုစီအရောက်ဆန်းခြင်းလာရောအဲ့ဒီမှာအသွင်းသည့်အစင်းသည့်ရွာကာလာသမီးတွေကလည်းဂျင်းမိမခံကျင်တော့ရှောင်ကြရှာကြဖြစ်ကုန်ကြသည်ဗျပြောရင်အား၆လာလို့ရေဘူးလေးရှာနေတော့စိတ်ဝင်စားတယ်ဗျစက်ပေါင်းဘိုးဝေးရဆိုပြီးမိတ်ဆွေကြီးကစကားထောက်တော့ကျွန်တော်လည်းစကားဆက်ရပြန်ချီသည်တမုံဒါနဲ့ပဲမိမလူစင်တာအောက်တစ်ပိုင်းသေးနေတဲ့မောင်မွှေးနဲ့ရွာကပိုင်လုံးမမိကျူတို့တွေ့ကြပါလိရောမိကျူကလည်းသူ့ကွက်နဲ့သူမောင်မွှေးတို့မိသားစုကခြေရက်တည်းဆိုတော့ရသည်မအကုန်ချူနောက်ဆုံးမှခွာချအသားမမယ်စီစဉ်လေးလည်းရှိဆိုတော့သူတို့ညားသွားကြပါလိရောဒီလိုနဲ့ရက်တည်လာပြီးချာလာတဲ့အခါမိကျူတို့ရဲ့အစီစဉ်စပါလိရောတော့ကိုမွေသူများမိသားစုတွေမှာကလေးနဲ့ခွေးနဲ့ပြောစရာရှင်စရာကြုတ်လဲကလေးလူချင်းနဲ့ဆိုပြီးဇလန်းစပါလိယောဟာဟာဟာငါဆရာမောင်မွေးတို့တော့တိုင်ပတ်ပြီပေါ့ဗျာကို့လူကစကားကထောက်ပြန်တော့လာမယ်ကို့လူရေပုံပြင်ရဲ့အထွတ်ထိပ်ကအခုမှရောက်မှာနေ့ရှိသမျှမိကျူကတကြီးကြီးကလေးမှမရရင်ရှင်နဲ့ကျမကွဲမယ်ပြင်မယ်ဆိုရာကြီးတွတ်တော်လုံနေတော့မောင်မွှေးခမရှိသမျှဆေးဆရာပယောကဆရာဆရာဘောင်းဆောင်ကိုမင်းမြန်ရှာဖွေလောက်ရတော့တာဝူဗျရနိုင်ရူလာဗျပင်ကိုကလေးကကွာချလာတဲ့အပင်ဘယ်မှအတိတိနိုင်မှမလဲအဲ့ဒီလိုနဲ့တမိုင်းမိုင်းတွေ့တွေ့ဖြစ်နေတဲ့မောင်မွှေးခမနောက်ဆုံးကောက်ရုပ်တမြင်ကိုတွေ့ပါလီရောမိမတော်တော်များများကရွာထိပ်ကညောင်မင်းကြီးမှနေတဲ့ရုပ်ကစိုးစီမှာတာစုပန်တိုင်းရတယ်ဆိုတဲ့သတင်းကိုကြားတော်တာကိုအကြံကုံမောင်မွှေးတော်စားချက်ပြီးနေထွက်ကနေဝင်နေတိုင်းညောင်မင်းကြီးအောက်တာစုပန်နေတော့တာပဲရုပ်ကစိုးကြီးခမားလဲကောင်းကောင်းမအိပ်ရမစားရနဲ့ကြာတော့စိတ်ညစ်လာရောဒါနဲ့ပဲကိုထင်းပြပြီးဟေး
ma phin nai na ji ko to ba raw nga kaung ye po ta cha su le ba li taung ma la so ro ma ngwe ka me ya bu di su ko be ya aw phit bi ma ya ye nyaung min ko a che ba khop bi mi shyo pye me so bi chain chao to ra ko yauk ga zo ji ma le a chan ai ni de a pye nei sa du wa na bu na sa tai ni do a ga le na ဘုံမှာပျောက်တော့မယ်ဆိုတော့နောက်ဆုံးစိတ်ဒုံဒုံချပြီကဲအနာလာငါကောင်းဆိုပြီးတူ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 နဲ့ပြောပြီးမင်းဆန္ဒပြတာနဲ့ဂရိတီပါစေဆိုပြီးပြန်လွတ်လိုက်ပါလိရောတဖြည်းဖြည်းနဲ့ရွာထဲမှာမိကျူကိုဝင်ရနေပြီဆိုတဲ့တဲ့င်းကရွာနီးချုပ်ဆက်မာတယ်မခတဟိုးဟိုးကြောရုပ်ကစိုးစီမှာဆုတောင်းလိုက်တာမောင်မွေးတယောက်ယောက်ျားစစ်စစ်ကြီးဖြစ်သွားတယ်ဆိုတဲ့အကြောင်းအဲ့ဒီနောက်မှာတော့မောင်မွေးတို့မိသားစုဟာဟိုးအဝေးကြီးမှာရှိတဲ့မျိုးတွေစီအပီပြောင်းသွားတော့တာပါပဲထုဆန်းနာကအဲ့ဒီအချိန်ကဆက်ပြီးရွာဦးညောင်မင်ကြီးကရုပ်ကစိုးဟာလူတွေကိုလုံးဝကိုထင်မပြတော့ပဲညောင်မင်စီကအမြဲတမ်းလူလူငိုတန်တူတူကြားနေရတော့တာပါပဲကဲပုံပြင်လေးကတော့ဒါဝင်းကဆရာခမားပြောတဲ့အာနာလူခါပါသွားရတဲ့ရုပ်ကစိုးကြီးပေါ့ဗျာဟင်ဒါဆိုဟိုဟာကဟိုလိုရုပ်ကစိုးကြီးစီကဟုတ်တယ်ဗျို့အဲ့ဒီလိုပဲကျွန်တော်တို့ဟာသာသနာကိုအားနာလို့ခပါနေရတဲ့ရုပ်ကစိုးကြီးလို့ဘဝမျိုးမဖြစ်စေရဘူးအားလုံးဝိုင်းပြီးကြိုးစားဖို့လိုတာပေါ့ဗျာဒီတွင်ဒီမှာဘိုးဝေးပုံပြင်လေးကိုအဆုံးတက်လိုက်လေတော့ဒီဗျို့ဝေး